ကိုလာပိုင်ဆိုတဲ့ကာလအတွင်းမှာငွေကြေးနဲ့ပတ်သက်လို့ကံကောင်းတဲ့နေ့နဲ့လေးတွေရှိတယ်။အင်္ဂါ၊စနေ၊ဗုဒ္ဓဟူ၊တောက်ကြဒီနေ့နဲ့လေးခုအနေနဲ့ကကိုလာပိုင်ဆိုတဲ့ကာလအတွင်းမှာငွေကြေးပိုင်းနဲ့ဆက်ဆက်လို့ထူးထူးခြားခြားတိုးတက်ပြောင်းမလဲကောင်းမွန်လာမယ်လို့ကျွန်တော်သတ်မှတ်လို့ရတယ်။ငွေကြေးပိုင်းနဲ့ဆက်ဆက်တဲ့ကကြမာလီကောင်းမွန်လာမှာဆိုတော့အလောက်ကိုင်းနဲ့ဆက်ဆက်လို့ရလေအနည်းနဲ့များလေကောင်းမွန်နေဆိုတဲ့ဘောတရားသွားတာမျိုးဖြစ်ပါတယ်။ငွေကြေးကကောင်းတာဖြစ်တဲ့အတွက်ငွေကြေးနဲ့ဆက်ဆက်တဲ့ကိစ္စလေးတွေအဆင်မပြေတာလေးတွေငွေကြေးနဲ့ပတ်သက်လို့ပူပန်ကြောင်းကြစိုးရိမ်စရာလေးတွေရှိမယ်ဆိုရင်လည်းပားရောက်သွားမယ်ဆိုတဲ့အနေထားမှာကိုယ့်ရဲ့လုံအားကြောင့်တော့လကောင်းကိုယ့်ရဲ့ကံကြောင့်တော့လကောင်းငွေကြေးပိုင်းနဲ့ဆက်ဆက်လို့ကို့အနေနဲ့ပြဿနာလေးတွေကိုဖြေရှင်းလို့ရလာမယ်ဆိုတဲ့အတိုင်းတမှာငွေကြေးကကောင်းမွန်လာတဲ့နေ့နဲ့အနေနဲ့အင်္ဂါစနေတောက်ကြပုဒ္ဓဟူဒီနေ့နဲ့လေးခုကိုတတ်မှတ်ရမှာဖြစ်ပါတယ်ဆိုတော့တောက်ကြနဲ့ပုဒ္ဓဟူနဲ့ကကိုလာမိုင်ဆိုတဲ့ကာလအတွက်ကဲအချင်းနေအဖြစ်ဆိုလို့ရှိရင်ညံ့တဲ့နေ့နဲ့လေးတွေဖြစ်နေတာဒါပေမဲ့ငွေကြီးပိုင်းလေးမှာကျတော့သူကတိတိတသာလေးကောင်းမွန်လာတယ်တွေ့ရတယ်ဆိုတော့ကျွန်တော်ပတ်စံတော်ဝင်နေမှာဒါပေမဲ့နည်းနည်းပါးပါးတခြားဟာလေးတော့စိတ်ညစ်ရမယ်ဒါလိုပုံစံလေးတွေရှိတာမျိုးပေါ့နော်ဒါပေမဲ့ကိုလာမိုင်ဆိုတဲ့ကာလအတွက်ငွေကြီးပိုင်းဆိုင်ရာအဖြစ်ကောင်းမွန်တဲ့နေ့နဲ့တွေတွေ့မယ်ဆိုလို့အင်္ဂါတို့ပုဒ္ဓဟူတို့တောက်ကြတို့စနေတို့စသဖြင့်ဒီနေ့နဲ့လေးခုအနေနဲ့ကတော်တော်လေးကိုအားကောင်းလာတာလေးတွေ့ရတယ်ငွေကြီးပိုင်းဆိုင်ရာနဲ့ဆက်စပ်လို့ကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်လို့မြုပ်နေတဲ့ငွေတွေရရရှိတဲ့ငွေတွေခြေထောက်ငါးထားတဲ့ငွေတွေဒါမျိုးတွေဆိုလို့ရှိရင်ပြန်ဝင်လာရတယ်လို့သတ်မှတ်လို့ရတယ်ငွေကြီးပိုင်းဆိုင်ရာနဲ့ပတ်သက်လို့အားကောင်းလာမှာဖြစ်တဲ့အတွက်ကြောင့်ငွေကြီးသုံးဆရမယ့်နေရာလေးတွေမှာတော့တစ်ချက်တော့သတိထားဖို့လိုအပ်နေမှာသူကကိုမလိုအဖက်နဲ့သုံးမိလိုက်ရတဲ့အခိုက်အတန့်မျိုးတွေကြုံရတတ်တယ်မလိုအဖက်နဲ့ပစ္စည်းတွေဝယ်မိတာမလိုအဖက်နဲ့ပတ်စံသုံးမိသွားတာဒါလိုမျိုးအခိုက်အတန့်မျိုးတွေဖြစ်တတ်တယ်ငွေကုန်စရာလမ်းကြောင်းလေးတွေပေါ်လာမယ်ဆိုလို့ရှိရင်သူကမိသားစုကြောင့်ငွေကုန်ရတဲ့ပုံစံလေးတွေကိုယ့်ရဲ့အနာမှာရှိတဲ့လူတွေကြောင့်ငွေကုန်ရတဲ့သဘောတရားလေးတွေဒီပုံစံမျိုးလေးတွေပဲများသောအဖြစ်သွားတာအဲအတွက်ကြောင့်ကိုယ့်ဘာနဲ့ကိုတက်ရောက်တဲ့ရက်တည်နေရတဲ့လူဒီအနီနဲ့ကတော့ငွေကြီးပိုင်းဆိုင်ရာမှာတိတိတတ်လေးကိုကောင်းမွန်လာမှာလို့တတ်မှတ်ရမှာဖြစ်ပြီးတော့အဲ့လိုမျိုးကိုယ့်ရဲ့အနီနဲ့ကကိုကထောက်ပံ့နေရတဲ့မိသားစုရှိတယ်အဲသို့မဟုတ်ကိုယ့်အနီနဲ့ကတက်ရောက်ရောက်ကိုပံ့ပိုးပေးနေရတယ်ဒီလိုလူတွေအနီနဲ့ကတော့ငွေကြီးကံကောင်းနေငွေဝင်နေဆိုပေမဲ့လေငွေကြေးပိုင်းမှာကြတော့အရင်အားရတဲ့အနေထားမျိုးမဟုတ်ဘဲနဲ့ပတ်စံတော့ဝင်တော့ဝင်နေစရာကြီးဒါပေမဲ့ပတ်စံကတခြားသူတို့ပြန်ကုန်သွားတာ။အော်ကျမရဲ့မောင်လေးကဘလို့လေးကြောင့်မလို့အသုံးစီလေးပေးတယ်ရလို့ပြန်ကုန်သွားတာ။အဖေမျိုးကတော့လည်းလို့ငွေကုန်သွားတာ။အသာသဖြင့်ဒီလိုသဘောတရားဖြစ်တတ်တယ်လို့ဆိုလို့ကျွန်တော်ဖြစ်ပါတယ်။ဆိုတော့ကို့အနေနဲ့ကခုမနဲ့ကိုတက်ရောက်သေးပဲဂျက်တီနေတဲ့လူတယောက်ဆိုလို့ရှိရင်နော်ကိုလာမယ်ဆိုတဲ့ကာလာအတွင်းမှာကိုအလုံးလုံးလို့ရလာတဲ့ပတ်စံကိုလာမယ်ဆိုတဲ့ကာလာအတွင်းမှာငွေကြေးပိုင်းနဲ့ဆက်ဆက်လို့အဆင်ပြေလာမယ်ဆိုတဲ့အတိုင်းအတာမျိုးလေးတွေများသောအားဖြင့်တွေ့နေရတာဖြစ်ပါတယ်ဆိုတော့အလောက်ကိုင်းနဲ့ဆက်ဆက်လို့လေကောင်းမွန်လာတဲ့ဆိုတဲ့အနေထားမှာငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့မှအလောက်ကိုင်းအတွင်းကနေပြီးတော့ဘောနပ်စ်တွေရတာတော့မုံဘိုးတွေရတာတော့စသဖြင့်ဒါမျိုးကြီးလေဖြစ်တတ်တဲ့သဘောတရားလို့သတ်မှတ်ရမှာဖြစ်တယ်ငွေကြေးကကောင်းတာဆိုတော့များသောအားဖြင့်သူကဒီငွေကြေးနဲ့ပတ်သက်တာဆိုချီးရငါတာမျိုးကြီးလောက်ကိုင်းနေတဲ့သူတွေပေါ့နော်ငွေကြေးချီးတာငါတာသို့မဟုတ်ငွေကြေးပိုင်းနဲ့ဆက်ဆက်တဲ့လုပ်ငန်းလေးတွေလောက်ကိုင်းနေတဲ့သူတွေအနေနဲ့ကလေဒါသတင်းကောင်းလေးတွေကြားလာတာမျိုးဒီကြုံရတတ်တယ်ငွေကြေးကံနဲ့ပတ်သက်တာကောင်းယူပြီးတာဆိုတော့ငွေကြေးပိုင်းနဲ့ဆက်ဆက်တာဆိုများသောအားဖြင့်ငွေကြီးရှယ်ယာထည့်ရမယ့်ကိစ္စတို့ငွေကြီးတခုခုရင်းနှီးမြှုပ်ရမယ့်နာမည်ကိစ္စမျိုးတွေတို့ဒါမျိုးလေးတွေမှာဆိုလို့ရှိရင်တော့ကောင်းတဲ့ဘက်ကိုရောက်လာတာများသောအားဖြင့်ငွေကြီးနဲ့ပတ်သက်တာတော်တော်လေးကိုကောင်းမွန်တဲ့ဘက်ကိုရောက်ရှိလာမှာဖြစ်ပါတယ်။မမျော်လင့်မဲ့ငွေဝင်တာမျိုးတွေတို့မထင်မဖက်တဲ့ငွေဝင်တာမျိုးတွေတို့ဒါမျိုးလေးတွေလည်းဖြစ်တတ်တယ်ဆိုတဲ့သဘောတရားဗျ။အဲဒီကြောင့်ငွေကြီးပိုင်းကတော့ဒီကိုလာမယ်ဆိုကာလာတွေမှာတိတိကျကျထူးခြားခြားလေးအဆင်ပြေလာမှာဖြစ်တဲ့အတွက်ကြောင့်ငွေကြီးနဲ့ပတ်သက်တဲ့ပြဿနာလေးတွေဆိုရင်ဒါလုံးဝပပျောက်သွားမယ်ဆိုတဲ့အနေထားမျိုးလေးတက်ရောက်တာဖြစ်ပါတယ်။ဆိုတော့တောက်ကြဒါကျွန်တော်တောက်ကြပုတ်တဟူအင်္ဂါစနေဆက်လက်ပြီးဒီနေ့နဲ့၄ခုအနေနဲ့ကတော့ငွေကြီးပိုင်းမှာကိုစိုးရင်နေခဲ့ရတဲ့အခက်ခဲတွေကိုရဲ့အတိတ်ခရလာပဲ၈လပိုင်းဆက်လက်ပြီးဒီလိုကာလတွေမှာငွေကြီးနဲ့ဆက်စပ်လို့ကိုကြုံနေခဲ့ရတဲ့အဆင်မပြေမှုတွေပြဿနာတွေအားလုံးနှီးပါကိုလာမယ်ဆိုတဲ့ကာလတွေမှာဖြည့်ရှင်းလို့ရလာမှာလို့သတ်မှတ်ရတာဖြစ်ပါတယ်ဆိုတော့ငွေကြီးပိုင်းနဲ့ပတ်သက်လို့ကတော့အားကောင်းတဲ့ဘက်ကိုရောက်ရှိလာတာဖြစ်ပါတယ်ဆိုတော့ဒါရလေးလာရောက်ပြီးတော့မမျှဝေပေးတာပါအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျ